ဒီဗီဒီယိုကြည့်ပြီးရင်သင်ဘဝမှာပင်ပန်းနှွမ်းလျမှုဆိုတာနောက်ဆုံးချိန်ဖြစ်သွားပါလိမ့်မယ်။ကျမကိုယ်တိုင်ဒီနီလန်းလေးတွေကိုသုံးပြီးတစ်နေ့တာအလုပ်တွေပြီးမှအောင်လုပ်နိုင်လာတာကိုမျှဝေပေးသွားမှာပါ။ဒီ၄ချက်ထဲကတစ်ချက်ကတော့သင်ကိုအံ့အားသင့်သွားစေပါမယ်။ဒီဗီဒီယိုလေးမစခင်မှာငင်းငင်း audio zone YouTube channel လေးကို subscribe မလုပ်ရသေးရင် subscribe လုပ်ပြီးဖို့တောင်းဆိုချင်ပါတယ်ရှင်။ Hello အားလုံးပဲမင်္ဂလာပါရှင်။ငင်းငင်း audio zone YouTube channel ကနေပြန်လည်ကြိုဆိုပါရရှင်။ကျမကတော့ငင်းပါ။ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ကုန်ခန်းသွားတဲ့စွမ်းအင်တွေကိုဘလို့ပြန်လဲဖြစ်တင်းလို့ရလဲဆိုတဲ့နီလန်းလေးတွေကိုမျှဝေပေးသွားမှာဖြစ်လို့ဒီဗီဒီယိုလေးကိုဆုံးအောင်ကြည့်ဖို့တိုက်တွန်းချင်ပါတယ်ရှင်။အချိန်တွေရှိပေမဲ့ဘာမှမလုပ်ချင်တဲ့အချိန်တွေရှိဘူးကြတယ်မို့လား။မနက်ခင်းကလေးကပင်ပန်းနေတဲ့အချိန်တွေအလုပ်တွေများလွန်းလို့ဘယ်ကစလုပ်ရမှန်းမသိဖြစ်နေတဲ့အချိန်ဒီလိုဖြစ်ရတဲ့အကြောင်းရင်းကကျမတို့ရဲ့စွမ်းအင်ကိုမှန်မှန်ကန်ကန်စီမံခန့်ခွဲနိုင်လို့ရတယ်။ဒီတော့စွမ်းအင်စီမံခန့်ခွဲမှုဆိုတာဘာလဲ။ဘယ်လိုလုပ်ရမလဲ။ဒီဗီဒီယိုလေးထဲမှာအဆင့်၄ဆင့်နဲ့ရှင်းပြပေးသွားမှာမို့လို့ဆက်ကြည့်လိုက်ကြရအောင်။ပထမအဆင့်ကတော့သင်စွမ်းအင်အခြေအနေကိုစစ်ဆေးပါ။ဒီအဆင့်မှာသင်ဘာကိုသိဖို့လိုလဲဆိုတော့ဘယ်အရာတွေကသင်စွမ်းအင်တွေကိုကုန်ခန်းစေတာလဲ။ဘယ်အရာတွေကသင်စွမ်းအင်ကိုပြန်လည်ဖြည့်တင်းပေးတယ်လဲ။စွမ်းအင်ကုန်ခန်းစေတဲ့အရာတွေဆိုတာဘာတွေလဲဆိုတော့အေးပြတ်တာအာဟာရမပြည့်ဝတာစိုးရိမ်ပူပန်မှုများတာဆိုရှယ်မီဒီယာအလွန်ကျွံသုံးတာစိတ်ဒဏ်ရာပေးတဲ့ဆက်ဆံရေးတွေပဲဖြစ်ပါတယ်ဒီဆက်ဆံရေးတွေကတင့်ရဲ့စွမ်းအင်တွေကိုတနေ့တခြားဆုံးရှုံးစေပါတယ်စွမ်းအင်တိုးမြင့်ပေးတဲ့အရာတွေကရောဘာတွေလဲဆိုတော့အေးဝဝအိတ်တာအာဟာရပြည့်ဝအောင်စားတာကိုယ်လက်လှုပ်ရှားမှုလုပ်တာတရားထိုင်တာမိမိဝါသနာပါရလုပ်တာပဲဖြစ်ပါတယ်ဒီတော့တင့်အနေနဲ့တပတ်လောက်တင့်ရဲ့နေ့စဉ်အလေးအထားတွေကိုမှတ်သားထားပြီးစမ်းစစ်ကြည့်ပါဘယ်အချိန်တွေမှာစွမ်းအင်တက်နေတယ်ဘယ်အချိန်တွေမှာစွမ်းအင်တွေကျဆင်းနေတယ်လဲဆိုတာမျိုးပေါ့ကျမရဲ့စွမ်းအင်အပြည့်အဝဆုံးအချိန်ကိုပြောပါဆိုရင်မနက်6နာရီကနေ9နာရီအတွင်းမှာဖြစ်ပါတယ်ဒုတိယအဆင့်ကတော့ရုပ်ပိုင်းဆိုင်ရာစွမ်းအင်ကိုဦးစားပေးပါရုပ်ပိုင်းဆိုင်ရာစွမ်းအင်ဆိုတာစွမ်းအင်ပြည့်ဝမှုအတွက်အရေးကြီးတဲ့အခြေခံအုတ်မြစ်ပါဒီအုတ်မြစ်ခိုင်မှာအခြားစွမ်းအင်တွေခိုင်မှာပါဘယ်လိုမြင့်တင်ရမလဲပထမအချက်ကတော့အိတ်ဆက်ခြင်းပါညဘက်အိတ်ချိန်ကို9နာရီ10နာရီရအောင်အိတ်ပါအိတ်ခါနီးဖုံးသုံးတာကိုရှောင်ပါအိတ်ရေးဝါမှာနေ့တစ်နေ့ကိုစွမ်းအင်ပြေဝစွာစတင်နိုင်ပါပါအိတ်ရေးမွားတဲ့ခံစားချက်ကိုသိကြတယ်မလားလူကြီးကနှုံးခွေထိုင်မှန်ပင်ပန်းနွမ်းနေပြီးဘာမှလှုပ်ချင်ကိုင်းတဲ့စိတ်မရှိလူကမလန်းဘူးပေါ့နော်အဲ့ဒီလိုလက္ခဏာတွေတွေ့နေရပြီဖြစ်နေပြီဆိုလို့ရှိရင်သင်ဟာစွမ်းအင်မပြေဝမှုကိုခံစားနေရတာပဲဖြစ်ပါတယ်ဒုတိယကတော့အာဟာရပါပဲတကြားတက်များတဲ့အစာအစာတွေပြုပြင်ထားတဲ့အစာအစာတွေကိုရှောင်ပါရေများများတောက်ပါပရိုတင်းတစ်သီးဟင်းသီးဟင်းရွက်တွေကိုမျှမျှတတစားပါအစာတောက်ကလည်းကျန်းမာရေးအတွက်အလွန်ရေးပါတဲ့အစိတ်ပိုင်းတစ်ခုပါပဲကျန်းမာရေးနဲ့ညီညွတ်ပြီးအာဟာရပြည့်ဝတဲ့အစာတောက်တွေကိုရွေးချယ်စားတောက်ခြင်းဖြင့်သင့်စွမ်းအင်တွေကိုမြင့်တက်မှာတတိယချက်ကတော့လေ့ကျင့်ခန်းလုပ်တာပဲဖြစ်ပါတယ်တနေ့ကိုမိနစ်30လောက်ကိုယ်လက်လှုပ်ရှားမှုလုပ်ပါဥပမာလမ်းလျှောက်တာပြေးတာယောဂကျင့်တာဘာမဆိုလုပ်လို့ရပါတယ်ဒီ၃ချက်ကို view ဆိုင်ရုံနဲ့သင်ရဲ့ရုပ်ပိုင်းဆိုင်ရာစွမ်းအင်တွေတိတိတတ်တာတိုးတက်လာတာကိုခံစားရပါလိမ့်မယ်တတိယအဆင့်ကတော့စိတ်ပိုင်းနဲ့စိတ်ခံစားမှုဆိုင်ရာစွမ်းအင်ကိုမြင့်တင်ပါစိတ်ဖိစီးမှုနဲ့မကောင်းတဲ့ခံစားချက်တွေကသင်စွမ်းအင်ကိုအမြန်ဆုံးကုန်ခန်းစေပါတယ်ဒီတော့ဘယ်လိုလုပ်ရမလဲစိတ်ဖိစီးမှုကိုထိန်းချုပ်ပါတရားထိုင်ခြင်းလက်ဆိုင်စွာအသက်ရှူခြင်းဒါတွေကိုနေ့စဉ်9မိနစ်10မိနစ်လောက်လုပ်ပေးခြင်းအပြင်သင်ရဲ့စိတ်ဖိစီးမှုကိုထိန်းချုပ်နိုင်ပါလိမ့်မယ်အတွေးမြင်တွေကိုပြောင်းလဲပါမကောင်းတဲ့အတွေးတွေတွေးမဲ့အစားကျေးဇူးတင်စရာအတွေးတွေကိုရှာဖွေတတ်ပါစေနေ့တစ်နေ့ရဲ့အစားဖြစ်တဲ့မနက်အိပ်ရာထတိုင်းဒီနေ့ကျမ်းမာစွာနဲ့အိပ်ရာထနိုင်လို့ကျေးဇူးတင်လိုက်တာဆိုတဲ့အတွေးနဲ့စတင်လိုက်ပါကျေးဇူးတင်စရာအတွေးဆိုတာဘဝရဲ့အစင်မပြေမှုတွေကိုမျက်ကွယ်ပြုခိုင်းတာမဟုတ်ပါဘူးဒါပေမဲ့ဘဝမှာရှိတဲ့ကောင်းတဲ့အရာလေးတွေကိုသတိထားမိအောင်သင်ကြားပေးတာပါဒီလိုတွေးတက်လာတဲ့အခါစွမ်းအင်ကုန်ခန်းမှုတွေညော့နေလာပါလိမ့်မယ်မိမိကိုအားပေးစကားပြောပါကျမဆိုရင်အခက်ခဲတွေကြုံလာတိုင်းအရင်ကလည်းဒီလိုခက်ခဲတဲ့အချိန်တွေကိုငါကြော်ဖြတ်ခဲ့ဘူးတာပဲအခုလည်းငါကြော်လွှားနိုင်တယ်ငါလုံနိုင်တယ်တစ်ချိန်ချိန်မှာဒီအရာကိုပြန်ပြောတဲ့အခါငါရေမောပြီးပြန်ပြောနိုင်မှာပဲလို့အမြဲတမ်းကိုအားပေးခဲ့တယ်ကိုအားပေးတာဟာကိုလှည့်စားတာမဟုတ်ပါဘူး
ကိုယ့်ရဲ့တန်ဖိုးတွေနဲ့စွမ်းရည်ကိုအမှန်တကယ်အသိမှတ်ပြုတာပါအခက်ခဲတွေကြားမှာကိုအားပေးနိုင်တဲ့သူဟာအားကြီးတဲ့သူပါပဲဒီနည်းလမ်းတွေကိုနေ့စဉ်နေ့တိုင်းလေ့ကျင့်ကြည့်ပါစွမ်းအင်ကုန်ခန်းမှုကိုထိန်းချုပ်နိုင်တယ်လို့စွမ်းအင်မြင့်တင်ရလဲရောက်ပါတယ်အလုံးနဲ့ကိုယ်ရေးကိုယ်တော်ကိုခွဲခြားတတ်ပါစေအလုပ်ကိစ္စကိုလုပ်မှပဲထားခဲ့ပါအိမ်ကိစ္စကိုအိမ်မှာပဲစဉ်းစားပါတစ်ခုနဲ့တစ်ခုရောထွေးမသွားပါစေနဲ့တစ်ခုနဲ့တစ်ခုရောထွေးသွားပြီဆိုရင်စိတ်ကိုရှုပ်ထွေးသွားစေပြီးစွမ်းအင်ကိုအလျင်မြန်ကုန်ခန်းစေတတ်ပါတယ်စိတ်ပိုင်းဆိုင်ရာစွမ်းအင်ကောင်းမွန်မှုကတင့်ကိုပိုပြီးကြည်လင်တဲ့အတွေးအခေါ်တွေပိုပြီးကောင်းမွန်တဲ့ဆုံးဖြတ်ချက်တွေကိုချနိုင်စေမှာပဲဖြစ်ပါတယ်နောက်ဆုံးအဆင့်ကတော့ရည်မှန်းချက်ပန်းတိုင်နဲ့လှုပ်ရိုးလှုပ်စင်များကိုချမှတ်ပါတင့်မှာရှင်းလင်းတဲ့ရည်မှန်းချက်တွေရှိမှသာတင့်စွမ်းအင်ကိုအာရုံစိုက်နိုင်မှာပဲဖြစ်ပါတယ်အရေးကြီးသောလုပ်ကိုဦးစားပေးပါတင့်စွမ်းအင်အမြင့်ဆုံးချိန်မှာဥပမာမနက်ခင်းလိုမျိုးပေါ့အရေးကြီးဆုံးနဲ့ခက်ခဲတဲ့အလုပ်တွေကိုလုပ်ပါအနားယူချိန်သတ်မှတ်ပါတနေ့ကုန်အလုပ်လုပ်နေမဲ့အစားမိနစ်20ခန့်မှိတ်ဆက်ခြင်းလမ်းထလျှောက်ခြင်းဖြင့်စွမ်းအင်ကိုပြန်လည်ဖြည့်တင်းပါဘာအတွက်ငါအလုပ်လုပ်နေတာလဲဆိုတဲ့မေးခွန်းကိုမေးပါတင့်အလုပ်ရဲ့ရည်ရွယ်ချက်ကိုသိမြင်ခြင်းကတင့်စွမ်းအင်တစ်တွေကိုဖြစ်ပေါ်စေတတ်ပါတယ်ဒီတော့စွမ်းအင်စီမံခန့်ခွဲမှုဆိုတာနေ့စဉ်လှုပ်ဆောင်ရမယ်ကျင့်စဉ်တစ်ခုပါခဏတစ်ဖြုတ်အားသွန်ခွန်စိုက်လုပ်လို့ရတဲ့အရာမျိုးမဟုတ်ပါဘူးဒီနေ့ကစပြီးတင့်ရဲ့စွမ်းအင်ကုန်ခန်းစေတဲ့အရာတစ်ခုကိုရှောင်ကျဉ်ကြည့်ပါတင့်စွမ်းအင်ကိုဖြည့်တင်းပေးတဲ့အရာတစ်ခုကိုလှုပ်ဆောင်ကြည့်ပါဌာနချက်ကိုသတိထားမိလာပါလိမ့်မယ်ဒီဗီဒီယိုလေးကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်နောက်ဗီဒီယိုသစ်တွေအတွက်ငိမ့်ငိမ့် Audio Zone YouTube Channel လေးကို Subscribe လုပ်ပြီး Notification Bell လေးကိုနှိပ်ဖို့လည်းမမေ့နဲ့နော် Bye bye see you next video